ကရင်ပြည်နယ်တွင်လေးကေကောအမြောက်ကုန်းအပါအဝင်ကော့ဂရိတ်ကျုံတူဖျားသုံးစုအနန်းကွင်းတန်တောင်ဖာဘွန်ကတိုင်တီစသည့်နေရာများတွင်ကရင်အမျိုးသားလူမျိုးရေးတက်မတော်နှင့်မဟာမိတ်တက်များနှင့်အကြမ်းဖက်မြန်မာစစ်ကောင်စီတက်များအကြားတိုက်ပွဲများဖြစ်ပွားနေသည်ဟုဒေတာရင်းရှိစစ်ရေးနယ်မြေသတင်းရင်းမြစ်များထံမှသိရသည်မြဝတီမြို့နယ်လေးကေကောရှိအကျန်းဖတ်မြန်မာစစ်ကောင်စီအမြောက်ကုန်း၌ယခုရက်ပိုင်းတိုက်ပွဲဆက်ဖြစ်ပွားနေသည်ဟုနယ်မြေတွင်းရှိစစ်ရေးသတင်းရင်းမြစ်ကပြောသည်ထို့သောနှစ်ဖက်တိုက်ပွဲပြင်းထန်နေသည့်အကျန်းဖတ်မြန်မာစစ်စခန်းကုန်းအနီးထိုင်းမြန်မာနယ်စပ်တောင်ရင်းမြစ်ရေကြီးမှုဖြစ်ပေါ်နေပြီးနယ်စပ်တလျှောက်ရှိကျေးရွာများနှင့်စစ်ရှောင်စခန်းများရေကြီးမှုကြုံတွေ့နေရကြောင်းသိရသည်ရေကကြီးလာတဲ့မရက်သေးဘူးတိုက်ပွဲကလည်းမရက်ဘူးအလုံးကြီးတန်တွေကြားနေရတဲ့ခူကရေကြီးလို့ခတ်တွေ့တာကတမျိုးအမြောက်ကုန်းသိမ်းခံရလို့အကျန်းဖတ်မြန်မာစစ်ကောင်စီရှုံးရင်စစ်ဆောင်စခန်းတွေရွာတွေဘုံကျဲခံရမှာကြောက်နေတယ်ဖြစ်လာရင်ထိုင်းဘက်ကူဖို့ကလည်းမြေရေကြီးနေတယ်ထိုင်းဘက်အချမ်းမှာလည်းရေကြီးလန်းပြက်တရားပြက်တွေဖြစ်နေတယ်လေဟုလေးကေကောရတိတ်ကူကြေးရွာသားတဦးကပြောသည်အဆိုပါလေးကေကောရှိအကျန်းဖတ်မြန်မာစစ်ကောင်စီအမြောက်ကုန်းကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မဟာမိတ်ပူးပေါင်းတပ်များကပိတ်ဆို့တိုက်ခိုက်နေပြီးအကျန်းဖတ်မြန်မာစစ်ကောင်စီကစခန်းမကျရေးအတွက်ခုခံလျက်ရှိသည်ဟုနယ်မြေစစ်ရေးသတင်းရင်းမြစ်ကယခုလိုပြောသည်အခုအမြောက်ကုန်းကဇက်တိုက်ပဲချနေတာသူပြစ်ကိုပြစ်ပဲလာတယ်ရိတ်ခါခဲရန်စက်ပစ္စည်းတွေလာချတယ်လေထီးထုတ်တွေကိုဘက်ကရတယ်သူတို့စီမကြဘူးစစ်သတင်းကတော့တာဝန်ရှိသူတွေထုတ်ပြန်လိမ့်မယ်တထုံခရိုင်အခြေဆိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တပ်ရင်း 8,805 ပါဝင်သောတော်လှန်ရေးအင်အားစုများမှအကြမ်းဖက်မြန်မာစစ်တပ်နှင့်ရဲတပ်ဖွဲ့ဝင်များပူးရဲတပ်ဆွဲထားသောတရားလုံခြုံရေးစခန်းကိုဝင်ရောက်တိုက်ခိုက်ရာအပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့ခြင်းဖြစ်သည်အကျန်းဖတ်မြန်မာစစ်ကောင်စီဘက်ကထိခိုက်ဒေဆုံးမှုရှိခဲ့သည့်နှစ်ဖက်ပစ်ခတ်မှုအတွင်တော်လန်ရေးအင်အားစုမှစစ်ကြောင်းမှုတဦးကြီးထိမှန်ဒေဆုံးခဲ့ရပြီးကျန်ရှိတပ်ဖွဲ့ဝင်၄ဦးအနက်၃ဦးမှလည်းထိခိုက်ဒဏ်ရာပြင်းထန်စွာရရှိခဲ့သည်ဟုတထုံခရိုင်နယ်မြေတာဝန်ရှိသူတဦးကပြောသည်မွန်ပြည်နယ်ကြိုက်ထုံနှင့်ဘီလင်းမြို့နယ်ကြားရန်ကုန်မော်လမြိုင်ကားလမ်းပိုင်းရှိတဲဖြူချောင်းတရာအကျန်းဖတ်မြန်မာစစ်ကောင်စီဂိတ်စခန်းကိုတော်လန်ရေးအင်အားစုများမှဝင်ရောက်တိုက်ခိုက်ခဲ့ရာအကျန်းဖတ်မြန်မာစစ်ကောင်စီဘက်မှ9ဦးသေဆုံး5ဦးဒဏ်ရာရပြီးတော်လန်ရေးတပ်ဖွဲ့ဝင်2ဦးသေဆုံး4ဦးထိခိုက်မှုရှိခဲ့သည်ဟုနယ်မြေတာဝန်ရှိသူထံမှသိရသည်ထို့အတူတိုက်ပွဲဖြစ်စဉ်အတွင်အကျန်းဖတ်မြန်မာစစ်ကောင်စီဘက်မှလက်နက်ကြီးပစ်ခတ်သည့်ဖြင့်ဂိတ်စခန်းနီးမှတရက်ကုန်းတပြေးနီးတဲဖြူချောင်းအစရှိသည့်ကျေးရွာမှဒေသခံများနေရဲစွန့်ခွာထွက်ပြေးကြရပြီးရွာတွင်းနေအိမ်များပေါ်အကျန်းဖတ်မြန်မာစစ်ကောင်စီတပ်ဆွဲနေထိုင်သည့်ဖြင့်လက်ရှိအချိန်ထိနေအိမ်မပြောင်းနိုင်ကြောင်းလည်းဘီလီနေခံမျိုးသားတဦးကပြောသည်အကျန်းဖတ်မြန်မာစစ်ကောင်စီဘက်ကဝါရဖြန့်လူမှုကွန်ရက်စာမျက်နှာများတွင်မူအဆိုပါတိုက်ပွဲဖြစ်စဉ်အတွင်းရဲတပ်ဖွဲ့ဝင်တဦးသေဆုံးပြီး3ဦးထိမှန်ဒဏ်ရာရရှိခဲ့ကြောင်းသာဖော်ပြထားသည်။အကျန်းဖတ်မြန်မာစစ်တပ်ကအာဏာသိမ်းပြီးနောက်တထုံခရိုင်အတွင်းအကျန်းဖတ်မြန်မာစစ်ကောင်စီဂိတ်စခန်းတက်ရင်တက်ခွဲနေရများတော်လန်ရေးတပ်ဖွဲ့များဤမကြာခဏဆိုသလိုပြစ်ခတ်တိုက်ခိုက်ခံနေရသည်။အဲ့ဒီရွာ3ရွာကဂိနာနီးဆုံးရွာတွေဆိုတော့ပြေးကြတာရွာလုံးကျွတ်ပဲအိမ်တွေပေါ်အထိအကျန်းဖတ်မြန်မာစစ်တပ်ကတက်နေတော့အခုထိအိမ်မပြန်ရဲဘူးသူ့ဘေးကရွာတွေလည်းတရီနဲ့နေရတယ်ဟုအဆိုပါဘေးလေးနေခံမျိုးသားကပြောသည်ပြစ်ခတ်မှုအတွင်းအကျန်းဖတ်မြန်မာစစ်ကောင်စီဘက်ကလက်နက်ကြီးလက်နက်ငယ်ကြောင့်ရန်ကုန်မော်လမြိုင်လန်းပေါ်ခီးသွားလာသည့်အမျိုးသမီးတဦးထိခိုက်ဒဏ်ရာရရှိခဲ့သလိုကျွန်းတော်ရွာနှင့်လေးငယ်တဦးလည်းလက်နက်ကြီးကြီးစားထိမှန်ဒဏ်ရာဖြင့်ဆေးရုံတင်ထားရသည်ဟုဒေသခံတို့ထံမှသိရသည်KNU ကရင်အမျိုးသားအစည်းအရုံးထိန်းချုပ်နယ်မြေဖန်အန်ခရိုင်တပ်မဟာခုနှစ်နှစ်ဘူးမြို့နယ်အတွင်းကရင်ငင်းချင်းရေးကောင်စီအဖွဲ့ဝင်များတွာလာလှုပ်ရှားနေသည့်နယ်မြေဖြစ်ကြောင်းသိရသည်ကော့ဂရိတ်မြို့နယ်မြောက်ပိုင်းရှိရင်ခွဲတောင်အကျန်းဖတ်မြန်မာစစ်ကောင်စီစခန်းမှတပ်ပြေးနှစ်ဦးရှိပြီးနောက်ဒေသတွင်အမှုခင်းများဖြစ်ပွားလာနေသည့်အတွက်ကျေးရွာဒေသခံများယခင်နေ့မတူတတိထားတွာလာနေထိုင်ရသည်ဟုဒေသခံများကပြောသည်
ဆိုပါဒေတာရင်အကျန်းဖက်မြန်မာစစ်ကောင်စီတပ်ပြေးရှိလာပြီးနောက်ပိုင်းလက်တလုံးမှုခင်များဖြစ်ပွားနေသလိုကျေးရွာဒေတာခံများလေတောင်ရဆိုင်ခင်များတို့လူလက်စွာမတော်လာရဲတော့ပဲအထူးသဖြင့်မြို့သမီးနဲ့ကလေးငယ်များစိတ်လုံးကြုံမှုမရှိဖြစ်နေသည်ဟုမြို့သမီးတဦးကယခုလိုပြောသည်။နေရောက်တောင်းရောက်အတူတွားရတယ်ပြီးတော့တဲမှာမအေးရဲဘူးနေလေတဲသွားညာဆိုရင်ရွာမှာပြန်အေးရတယ်။ အိနေမှာအိရင်တောင်တတိနေနေတယ်ကလေးတွေမိန်းကလေးတွေဆိုရင်မပေးသွားရဲဘူးဆိုင်ကယ်နဲ့သွားရအောင်လူလွတ်တဲ့နေရာတွေဆိုရင်တတိထားရတယ်ရင်ခွဲရောင်အကျန်းဖက်စစ်ကောင်စီတပ်စခန်းမှာအကျန်းဖက်မြန်မာစစ်ကောင်စီတပ်သားနှစ်ဦးထွက်ပြေးပြီးနောက်စက်တင်ဘာ9ရက်နေ့တွင်ဒေသခံအမျိုးသမီးငယ်တဦးနှစ်ရက်ကြာဓာတ်ထောက်ဖမ်းဆီးခေါ်ဆောင်ခြင်းခံရသည့်ဖြစ်စဉ်ဖြစ်ပွားခဲ့သည်။ ထို့အပြင်စက်တင်ဘာလ10ရက်နေ့ကရင်ခွဲရောင်နှင့်ညမတိုင်းကျေးရွာကြားတွင်အမျိုးသမီးတဦးတပြတ်တိုက်ခံရမှုဖြစ်ပွားခဲ့ပြီးဒေသခံများကပြောသည်ဖမ်းဆီးခေါ်ဆောင်သွားသူသည်အကျန်းဖက်မြန်မာစစ်ကောင်စီ၏တပ်ပြေးများဖြစ်နိုင်သည်ဟုဒေသခံများကကောက်ချက်ချပြောဆိုနေသလိုဒေသတွင်ရှိကရင်လက်နက်ကင်တပ်ဖွဲ့များကလိုက်လံဖမ်းဆီးရှာဖွေတော်လဲလက်ရှိအချိန်ထိဖမ်းဆီးရမိခြင်းမရှိသေးကြောင်းသိရသည်။ တနင်္လာရီမြို့နယ်အတွင်းရှိကျေးရွာများသို့အကျန်းဖက်မြန်မာစစ်ကောင်စီကစစ်ကြောင်းထိုးဝင်ရောက်လာသည့်အတွက်ဒေသရင်းရှိကရင်အမျိုးသားလူမျိုးရေးတပ်မတော်ပူးပေါင်းတပ်များနှင့်တိုက်ပွဲဖြစ်ပွားလျက်ရှိသည်။ထို့အပြင်ပြီးခဲ့သည့်တလအတွင်းအကျန်းဖက်မြန်မာစစ်ကောင်စီကနေကြောင်းတိုက်ခိုက်မှုများပြုလုပ်ခဲ့ရာတွင်ပောက်ကွဲအားပြင်းထန်သည့်မီးလောင်ပုံ cluster ပုံးပြင်ပေါင်200ဖြင့်အသုံးပြုလာသည့်အတွက်ဒေသခံများစိုးရိမ်စိတ်မြင့်တက်လျက်ရှိကြောင်းသိရသည်။ တနင်္လာရီမြို့နယ်ထုံတော်သို့အင်အားဖြည့်မိအကျန်းဖက်မြန်မာစစ်ကောင်စီတပ်ကိုငားမိုင်ရွာ၌တော်လန်ရေးတပ်ဖွဲ့များကကြားဖြတ်ဟန်တာတိုက်ခိုက်လျက်ရှိသည်ဟု KNU ကရင်အမျိုးသားအစည်းအရုံးတနင်္လာရီမြို့နယ်ပြောရေးဆိုခွင့်ရှိသူဘရိုစောတီဝါကပြောသည်။ထို့အပြင်တနင်္လာရီမြို့နယ်ကျေးရွာများအတွင်အကျန်းဖက်မြန်မာစစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်မှုစစ်ကြောင်းထိုးဝင်ရောက်လာမှုတို့ကြောင့် ကျေးရွာဆက်ခုနှစ်ရွာကျော်မှအရက်သားပြည်သူများမကြာခဏထွက်ပြေးတိမ်းရှောင်နေရပြီးလက်ရှိတွင်စစ်ပေးရှောင်ဦးရေတပေါင်းခန့်တိမ်းရှောင်နေရသည်ဟုစစ်ရှောင်များကိုကူညီနေသူများထံမှသိရသည်။စစ်ရှောင်ကူညီပေးနေသူတဦးကလက်ရှိမှာစစ်ပေးရှောင်ဦးရေကတော့အတိအကျမရှိသေးဘူး။ဘေးလွတ်ရာကိုပြေးနေရတဲ့အတွက်မြို့ပေါ်ကိုပြေးကြတဲ့သူတွေလည်းရှိတယ်။ကြားထဲမှာမုန်တိုင်းကလည်းရှိနေတဲ့အတွက်ဒေသခံတွေအတွက်နေရ
ကျွန်တော်တို့ရဲ့ဒီမိုကရေစီကိုအပြည့်အစုံနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တည်ရင်ခုနှစ်ထောင်ခရိုင်အခြေစပ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တည်ရင်နရှိနှစ်ဖက်စစ်ရေးတင်းမာလျက်ရှိပြီးတရက်လင်းတိုက်ပွဲအနေဆုံး၂ကြိမ်နဲ့အထက်ဖြစ်ပွားနေသလိုအကြမ်းဖက်မြန်မာစစ်ကောင်စီကစကားများဖြင့်လူဝင်အားနှင့်ရိတ်ခါများကိုစက်တိုက်ဖြစ်တင်းနေသည်ဟုနယ်မြေ ကရင်ပြည်နယ်ကြာအင်းစိတ်ကြီးအခြေစိုက်အကျန်းဖတ်မြန်မာစစ်ကောင်စီအနန်းကွင်းဖြူဟာနဲ့လူရှန်းစခန်းကိုကရင်အမျိုးသားလို့မြောက်ရေးတပ်မတော်နဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းအဖွဲ့တွေကပြီးခဲ့တဲ့ဩဂုတ်ဒုတိယအပတ်ကစပြီးစခန်းသိမ်းတိုက်ပွဲဆင်နွှဲခဲ့တာလူရှန်းစခန်းသိမ်းတိုက်ပွဲအတွင်အကျန်းဖတ်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်တွေစခန်းဆုံးခွာထွက်ပြေးသွားတဲ့အတွက်ပူး
ตั้งสี่ยามีเร่และนักเขียนหน่วยกู้ตัวแรงยิ่งอาสุปูบังตะเพื่อรีบก้าแต่ถึงทุกอย่างเป็นไม่รู้สิ่งยิ่งมาป่าวเนี่ยเย็บบริกาเปลี่ยวว่าเร่จำเป็นยิ่งมาสิ่งกังสีเดียห์อันนั้นกุญสิบอยู่หาสักแค่เนี่ยลูเชนสักแค่ไม่ใจยืดเร่และนักจีเนี่ยเรื่องใจใครมือเปลี่ยนแทนลูกสองเก็บไม่คู่ขามารอลูเชนสักแค่กูส่งส่งลายยาว่าเร่ กินยี่เนี่ยจะอินเสจิมิวเนี่ยลูเชนเจียวสิจำเป็นยังมาสิกองสีสักแห่งกูสักเดียวมาเส้นเนี่ยนี่มันจะไปมาเกี่ยมยูดาเจมโรเนี่ยปีตุกากวยปูวังตะเพรีได้ไข่ติงไปนั่งเกเรลูสิ่งยี่มาป่าวเนี่ยเย่บริเย่เปียวเปียเจียตียาวาเร่จำเป็นยังมาสิกองสีเตย์ได้ไข่มูริจ้าอันนั้นกุญเจียวยาลงจุนีบาเปียสีทาดลูลูเชนเจียวอัดเวนสิพงนี้เจ้าเนี่ยเนี่ยสาวอุตชูที่ไข่เปียสีทาเรลูตียาวาเร่
အဲ့ဒီတိုက်ပွဲကြောင့်အနန်းကွင်းလူရှန်းစားတဲ့ကြေးရွာ၅ရွာထက်မနည်းကဒေသခံပြည်သူအများအပြားဟာဘေးလို့ရကိုထွက်ပြေးတိမ်းရှောင်နေခဲ့ရပြီးတိုက်ပွဲကြောင့်နေမြေဒေသအတွင်းရှိစာတင်ကြောင်းတွေပိတ်ထားခဲ့ရတယ်လို့သိရပါတယ်။ ဒူပလာယာခရိုင်အကျန်းဖက်စစ်ကောင်စီတက်လာရောက်အခြေချသည့်စတင်၍နေမြေကန်ကရင်မျိုးသားလူမျိုးရေးတက်မတော်နှင့်ပြစ်ခတ်မှုဖြစ်ကအကျန်းဖက်စစ်ကောင်စီဘက်မှလက်နက်ကြီးစစ်ကူပြစ်ခတ်သည့်အပြင်လေကြောင်းစစ်ကူများလည်းပြစ်ခတ်တိုက်ခိုက်မှုလုပ်ဆောင်ခဲ့သည်။အဆိုပါလေကြောင်းတိုက်ခိုက်မှုကြောင့်လူရှမ်းကျေးရွာတွင်လူနေအိမ်များပြားနှင့်ဘုံကြီးကျောင်းလည်းထိခိုက်ပျက်စီးသွားရသလိုလူရှမ်းရွာရှိဒေ
ကျွန်တော်တို့ရဲ့ဒီဇိုင်းတွေကိုတော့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 ကျွန်တော်တို့ရဲ့ဒီဇိုင်းတွေကိုတော
ကျန်းဖက်စစ်ကောင်စီဘက်မှလေကြောင်းစစ်ကူပြင်းထန်တိုက်ခိုက်နေကြောင်းသိရသည်။ကေအယူကရင်အမျိုးသားအစီရင်ထင်းချုပ်နေမည်ဒူပလာယာခရိုင်တပ်မဟာ၆ဝင်းရီမြို့နယ်ရှိလွှမ်းအကျန်းဖက်စစ်ကောင်စီတပ်စခန်းကိုလေကြောင်းပစ်ကူပြင်းထန်ခုခံတိုက်ခိုက်သည့်ကြားမှာကရင်မျိုးသားလူမျိုးရေးတပ်မတော်နှင့်တော်လန်ရေးပူးပေါင်းတပ်ဖွဲ့တို့ကယနေ့နံနက်ပိုင်းတွင်တိုက်ခိုက်သိမ်းပိုက်လိုက်ကြောင်းသိရ
ตัวเองเมียวตาลุ่มเหยียดเดมโรตาวินชิดูตัวอุกาเปียวดี กี่มิวตาลุ่มเหยียดเดมโรตาวินชิดูกาทรงเนี่ยเปลี่ยนแทนเปลี่ยนได้ใครโตตุรุสแคนเลยตัวเปียสีตัวเร่ตุรุทวีตัวเร่ที่เป็นเจ้าพ่อเบก้าเปลี่ยนตีเร่เฉยมาตุรุเปลี่ยนไปสู่ได้ใครเต้ตุรุกาหนังกุ้งแบบมาตัววูสแคนจีแบบมาเปลี่ยนเน่โตต่างเลยมาเปลี่ยนเนาะไล่ไปสู่เปียร์เร่อคู่ที่ได้พ่อเบก้าเปลี่ยนในโรงมาเว สแคนส่งขวาทวีตัวดีอาจารย์พัศกรสิทธิ์เพื่อนยาดีสแคนด้วยสิไม่แต่ไหนดีสัญญาขามยาโกเลยเพื่อสิบเดือนหลังเช่นสิ่งเดียวสแคนไหนจีเจ้าโชว์เจนีจังกี่ยิ่งมิวดาลุ่มยาวีเต็มรอดาวินสิดูกาเปียวดีตอนนี้ผู้บังจะเพื่อนมาสแคนแต่ยาวเชนลินดีเชนวินจีเจ้าโชว์ป่าววินยิ่งมิวมาเชื่อถือไม่โชว์ตาเปียนยาสิจังเชื่อเรื่องสิกี่ยิ่งมิวดาลุ่มยาวีจะเพื่อนมาตียาดี รู้เช่นว่าสแคนดียักษ์เหงาก็ยิ่งมีดาลุ่มยาวีเต็มรอดเต็มหาชาวใจยินเสียชอบในมีสแคนลงจอยสแคนจะคู่พิจิตรปีเกิดในท้าวในเสด็จคุณในด้วยอาจารย์พัศกรสิทธิ์เองอาลงยินเนี่ยลายเอาเนียอยู่เชื่อใจกันบีต้องในจอจารีก็ยิ่งมีดาลุ่มยาวีเต็มรอดเต็มหาอยากคู่รูปยันเลยได้ใครติงไปในจินเลยพิจิตร